ကစ်တာကိုကော်ပင်းရဲ့လေးရင်းနဲ့ရေးသားထားတဲ့ဒေဒချင်းကောင်းစဉ်စာရွက်တင်နေဝစ်နီဟူစတန်ရဲ့ကောင်းအင်ဂျီတို့ကိုဒီဘက်မှာ Star Faron တိကိတာအမှတ်တရအဖြစ်လေးလံတင်ရောက်ချသွားမှာဖြစ်ပါရယ်ကလတ်တန်ရဲ့1966 Martin T45 ကစ်တာကို Julian Leland <laughs> Company ကဒီနှစ်ရဲ့ Icon Idol Rock and Roll အထင်မှန်ပစ္စည်းအဖြစ်လေးလံတင်သွားမှာဖြစ်ပြီး ဒေါ်လာ3.5သန်းဝန်းကျင်ရရှိဖို့မျှော်လင့်နေပါတယ်။ဒီဗီစီကအခုနူမညာဇေဝမှာအရမ်းနာမည်ကြီးနေပါတယ်။ဈေးနှုန်းတွေကလည်းခေါင်ခိုက်နေမှာပဲလို့လေးလံဂွန်နီရဲ့အမှုဆောင်ညွှန်ကြားရေးမှူးမာတင်ဒိုလာက LPF တင်းဌာနကိုပြောသွားပါတယ်။1999က Dot and the Domino Rockida အဖွဲ့ရဲ့ပြွေးထုတ်ဖြောပြပေးပွဲမှာဒီဂီတာကိုအတုံးပြူခဲ့တာဖြစ်ပြီးကန်တော်ဝင်တချင်းလေးလာကိုတီဆိုဖြောပြခဲ့တဲ့အခွေလည်းဖြစ်ပါတယ်။ ထောက်950ဖျော်ပြပွဲကလက်ရည်နဲ့တချို့တော့ရေးသားထားတယ်။တချင်းစာရွက်ကိုလည်းလေလံတင်တောင်းသွားဖြစ်ပြီးဒေါ်လာ3000မှ5000ကြားရရှိဖို့မျှော်မှန်းထားပါရယ်။ကလန်တန်ရဲ့ပတ်သက်တဲ့ပစ္စည်းတွေရွေးချယ်ရောင်းချဖို့အငင်းပွားစရာတွေဖြစ်လာနိုင်လားဆိုတဲ့အကြောင်းဂျူလီယန်ကမ်ပဏီကိုမေးမြန်းရာအငင်းပွားစရာတွေကတော့အများအားဖြင့်နေတာပဲလို့နိုလန်ကပြောကြားသွားပါရယ်။ဒီမှာပါဝင်တဲ့နာမည်ကျော်တွေရဲ့ဘေဘစီမစိုးလေလံတင်သွားမှာပါ။ ရွှေ့ချေတာကိုအာယိုဆိုင်နေမှာမဟုတ်ပါဘူးဆယ်စုနှစ်များစွာတိုင်အောင်အမှတ်ရနေစေခဲ့တဲ့တေဂိတာပ္ပစီတွေကိုရွှေ့ချေသွားမှာပါလို့ဆိုပါရယ်လေလံတင်ပွဲကိုအွန်လိုင်းကနေပြီးနှစ်ရက်တာပြုလုပ်သွားမှာဖြစ်ပါတယ်နဝနာတေဂိတာအဖွဲ့ရဲ့ခေါင်းဆောင်ကော့တ်ကိုပင်ရဲ့လက်ရေးစာရွက်ကိုနိုဝင်ဘာ19နဲ့20ရက်အတွင်းမဟာတန်ဟာရိုကဖီမှာလေလံတင်သွားမှာဖြစ်ပါတယ် ကော့ကိုဘင်အားစပွဲခင်ဝိစတာတို့မှကမတ်စ် your about the game ချင်းမြောင်းကိုအပါဝင်တခြားချင်းတွေကိုလည်းရေးတာကြတာဖြစ်ပြီးအဖွဲဝင်နေဖြစ်တဲ့ death crone chris noble slito ကလက်မှတ်ရေးထိုးထားကြပါတယ်။ပြီးကြတဲ့နှစ် julian ကပြုတ်လုတဲ့24လမ်းပွဲမှာ bow wave အောင်မြင်ခဲ့တဲ့1993ဖျော်ဖြေပွဲက electric guitar ကို3000ဒေါ်လာ6တန်းနဲ့ရောင်းချခဲ့ရပြီး Len Martin ဘွယ်တမိုင်းတခြားဈေးအကြီးဆုံးဂီတာဖြစ်သွားခဲ့ပါတယ်။အဲ့ဒီဘွယ်ကဝစ်ဆင်ရဲ့ Secret Mi ဆွဲထားတဲ့ဒုံမွေအင်ဂျီဟာလဲဒေါ်လာ33400နဲ့ရောင်းချခဲ့ရပါတယ်။ American Porter ဆိုတော့ Whitney Hoster Simo T စုံယဝစ်ဆင်ခဲ့တဲ့အဝတ်စားရိနေ Journey Versa ကုန်အင်ဂျီနဲ့ကဒီဘာပေါင်းမိတွေဟာလဲ Len Martin စင်းရဲမှာပါဝင်နေပါတယ်။ ပေါင်း992ခုနှစ်ဝန်းကျင်ကထိုဆိုတော်တွေဝစ်စင်ခဲ့တဲ့အတုံးဆောင်ပစ္စည်းတွေကိုဒေါ်လာ3,500ဝန်းကျင်ရောင်းချနိုင်မှုဂျူလီယန်ကကံမံထားပါရခင်ဗျာ